အားလုံးပဲမိလာပါခင်ဗျာကျွန်တော်ရဲ့ဇလန်းပုံမြင်တဲ့အောင်ခြင်းဆိုတဲ့ channel လေးကနေအားလုံးကိုပြန်ပြီးတော့ကြိုဆိုလိုက်ပါတယ်ခင်ဗျာဒီနေ့ကျွန်တော်တင်ဆက်ပေးမယ့်ဇလန်းလေးကတော့ကိုကြီးကျော်နဲ့ပဋ္ဌာန်းဆက်ရှိတဲ့ဆွေရင်ကျော်ဇာတ်လူအမည်ရပါတယ်ဟုတ်ကဲ့ကျွန်တော်နာမည်အာကာလို့ခေါ်ပါတယ်ဗျာဒါဆိုရင်တော့ဇလန်းလေးကိုစတင်လဲအောင်ခင်ဗျာဥပ္ပိုလ်လေးကတော့ရွာမှာလူချစ်လူခင်များပါတယ်အသက်ကလည်း80နီးပါးရှိနေပါပြီငယ်စဉ်ကတော့လေယာလုပ်ငန်းတစ်ဖက်ပယောဂကူပြီးတော့ခုနှစ်သားသမီးကိုကဲခြင်းနဲ့ပျော်ရွှင်သာတဲ့ဘဝကိုဖျက်သန်းလာခဲ့ပါတယ်အသက်ကြီးလာနေမြားဖျားတရားနဲ့ခုနှစ်သားသမီးတို့ကအဓိကထားပြီးတော့လှုပ်ဆောင်လာခဲ့ပါတယ်ကျွန်တော်လဲရွာဝိုလ်လေးပြန်ရင်းနဲ့ပယောဂကူရင်အခုဝမ်းဝဲကြောင်ဆရာကြီးကိုတွားရောက်တွေ့ခဲ့ပါတယ်အဲ့ဒီဆရာကြီးရောက်တဲ့အခါမှာတော့အဖိုးကအင်ရှင်မှာထွက်လာပြီးတော့ရေရေနီနီဆက်ဆံရင်းနဲ့ရွာတရစ်လက်ဖတ်တုပ်နဲ့ခန့်လဲ့ခဲရင်းနှီးချမ်းတို့နဲ့လက်ခံပါတယ်ကျွန်တော်လဲကျွန်တော်ရဲ့ရွှေရင်ကျော်ပညာကြီးဘုံပယောဂကုတာမကြသေးကြောင်းပညာကိုတန်ဖိုးထားကြောင်းနဲ့ဂိုင်းတော်နဲ့အဖေကြီးတွေကိုယုံကြည်ကြောင်းပြောပါတယ်အဲဒီနောက်မှာတော့ကျွန်တော်လဲအဖိုးကိုအခုလို့ပယောဂကုနေရမိသိပညာရင်ကုနေကြောင်းဒီပညာကိုဘယ်လိုရခဲ့ကြောင်းမေးမြန်းလိုက်ပါတယ်အဖိုးကလဲရည်နည်းချက်ကိုငှက်တော့ပြီးတော့သူ့ရဲ့ဘဝစကြောင်းကိုအစာချလိုက်ပါတယ်အဖိုးအသက်ငယ်စဉ်ကတော့အတိတ်ကပဋ္ဌာန်းဆက်ဖြစ်တဲ့ကိုကြီးကျော်နဲ့ကသောရှောက်တယ်ကွယ်အဖိုးမီကအဖိုးကိုရတဲ့ဟာစီဝါရေးတော်ဆင်ပြလာပြီးတော့အဖိုးမွေးရခါအရန်ချမ်းသာနေကြပြီအဖိုးကလည်းငငယ်လေးကမိဘတွေကအလိုလိုက်တော့တအားလဲဆိုးတယ်ထက်ကနေဆိုထို့ရထောင်းနဲ့ချမယ်ဆိုတာကြီးပဲဒါပေမဲ့အဖိုးကတော့တခါမှမခံရဘူးစိတ်ကလည်းဆက်တယ်ဒေါသကြီးကလည်းပါတယ်ကွယ်အန်ရရောက်တော့မယ်ဆိုရင်တော့အကူကြီးကကိုကြီးကျော်နဲ့ကတော့အိမ်မက်ပြီးရဲကွယ်ဒီလန်းကမသွားနဲ့ဘာမလုပ်နဲ့ဆိုပြီးတော့အဖိုးကိုအိမ်မက်ပေးတယ်အဲ့ဒါနဲ့အဖိုးတက်20လောက်မှအိမ်အောင်ကြတယ်ကွအဲ့ဒီနောက်ပိုင်းအကူကြီးကအိမ်မက်လာပြီးအိမ်မက်ထင်းမှာတော့ညီဘွားအကူဆိတ်လျှောက်အလုပ်တာဝန်ကြီးများနေတယ်အရင်လောက်မအားတော့ဘူးအကူတို့ရဲ့ချန်ပီယံတွေကလည်းသူတို့တာဝန်နဲ့သူတို့ညီဘွားကိုအရင်လောက်အနည်းငယ်မဆောင်ရှောင်နိုင်သေးဘူးအဲ့ဒါညီဘွားကိုကူတော့မှားခဲ့မယ်မနေ့ပြန်ကြရင်ဗေမျိုးကူသွားအဲ့ဒီမှာပယောဂကြီးတရဝါဒီကိုကဲနေတယ်အချင်းတီလာမှန်ကန်တယ်အထက်လမ်းပညာဆရာကြီးဘဒူရှိရဲဆိုပြီးတော့အဲ့ဒီဆရာကြီးတွားပြီးပညာယူဖို့အတွက်အဖိုးကိုတိုက်တွန်းပါလေပြီးရင်တော့ခုနှစ်သားသမီးတို့ကအလူတန်းများစွာပြုပြီးတော့ညီဝါမောင်ဘူလီအရေးကြောင့်ကိစ္စရှိရင်တော့အကူတော်ရဲ့နာမည်ကိုတားလိုက်ပါလို့ပြောပြီးတော့ပျောက်ွယ်ရေးတွားပါလေဒါနဲ့အဖိုးရဲ့ကိုကြီးကျော်နဲ့မှာခဲ့တဲ့အတိုင်းအဲ့ဒီမျိုးကိုတွားပြီးတော့ဆရာကြီးနာမည်မေးပြီးတွားရောက်ပညာယူပါလေမိမိရဲ့အိမ်မက်ထင်းကအတိုင်းမှန်နေတဲ့အတွက်ကြောင့်ငါကူကြီးပြောတာအမှန်ပဲလို့ပြောနေပါတယ်။ဆရာကြီးကလည်းသူ့ရဲ့အိမ်မက်ထင်းမှာသူ့ညီဘွားတယောက်ပညာလာယူမယ်လို့ကိုကြီးကျော်နဲ့ကပြောကြအောင်အဖိုးကိုပြန်ပြောပြပါတယ်။ဆရာကြီးစီအိမ်မက်ပေးရတော့ဆရာကြီးကခွင့်ပြုထားတဲ့အတွက်မလွယ်ကူကြောင်းတက်ဆိုင်ရာတွေကတဆင့်အချိုးချောင်းပြောပြပြီးမှခန္ဓာတော်ဖွင့်ပြုကြောင်းပြောပါတယ်။ဆရာကြီးလည်းနေဝေးကလာတာတယောက်အခြေအနေကိုကြည့်ကျင်တာတယောက်နဲ့အဖိုးကိုဂိုင်းပညာ၅ဆင့်ပေးလိုက်ပါတယ်။ပြီးတော့လေမောင်မိုးလေးမင်းပယောဂါယောဂါကုမင်းပယောဂါကုနေပြီနည်းလဲကုသနေပြီဆိုရင်တော့ငါပညာထက်သာပြီမင်းအဲ့ဒီညာရင်ငါစီကိုပြန်လာခဲ့လို့မှားကြားခဲ့ပါတယ်အဲ့ဒီနောက်မှာတော့မိမိကငွေကြီးချမ်းသာလာကြအောင်ဆရာကြီးကိုအိမ်ကိုပြင်ပြီးတော့ပညာများပယောဂါကုနည်းများပါသင်ယူပြပါတယ်အဲ့ဒီနောက်မှာတော့အဖိုးကလည်းပညာစကားတွေပွင့်လာပါတယ်နှစ်ဝေးတချို့ရွာလေးချုပ်ဆက်တဝက်ကပါလာရောက်ပြီးတော့ပြင်ဖိတ်ကြပါတယ်အဲ့ဒါကြောင့်မင်းဆရာကြီးစီနောက်ခေါ်ပြန်သွားပါတယ်ဆရာကြီးကတော့မောင်မိုးလေးမင်းတတိနေငါကြရဲကွယ်ဆရာအတိုင်းမသိဝမ်းသာတယ်ကဲဒီနေ့မင်းကိုဆရာပညာ90တက်ပေးလိုက်မယ်ပြီးတော့လေမင်းတိတိတင်ထိုင်လာပါတင်ပေးလိုက်မယ်နောက်ငါးစီတော့ပြန်လာခဲနေတော့မင်းတက်နိုင်တော့ကဲနိုင်တော့မင်းကြောက်ဆက်တော့မင်းကြက်ခွင့်ရတဲ့လူတွေကိုမင်းကဲတင်တော့ကဲပြီးတော့မှတ်ထားဝန်းကွယ်လူတွေအားလုံးကိုငါကဲနိုင်တယ်ဆိုပြီးတော့ဘယ်တော့မှမမှတ်နဲ့ငါမျိုးကလူနာတော့အကြောင်းမဆက်ဘူးဆိုရင်တော့ငါကြောက်ခင်မရဘူးကွာအိမ်ဘေးချင်းတရွက်ွက်ထဲနေနေဘလို့မှမရဘူးသူကလည်းတောက်ချိန်တန်ပြီဆိုရင်တော့သူ့ရဲ့အကြောင်းဆက်ကအခြားမျိုးဟာဆရာနဲ့ကူမဆူသူနဲ့ကူမတောက်တာကွယ်အဲ့ဒါကိုမင်းမတန်းဖျားကဲမရတဲ့သူကဖျားပဲကဲရတာရဟန္တာကဲမရတဲ့သူကတော့ရဟန္တာပဲကဲနိုင်တာကွယ်အလုံးကတော့သူ့အကြောင်းဆက်နဲ့သူပဲမင်းလည်းကမ္မထန်းအထုပ်ပြီးတော့ဝိပဿနာပဲကူလို့မှာကြသွားပါလေမောင်ဘိုးလေးကတော့ဆရာကြီးစကားဘလို့ကြည်လဲဆိုပြီးတော့ကျွန်တော်ဘာမှမလုပ်လဲခင်ဗျာတားတဲ့ပြင်ပါမယ်လို့ပြောဆိုတောင်းမှန်ပါလေ
မဟုတ်ဘူးမောင်ဘူးလေမိမအမားမရှိဘူးနောက်ကျမှမင်းတိလိုက်မယ်ကွယ်အဲ့လိုပြောပြီးတော့ဆရာကြီးလည်းသူ့ရဲ့ဆရာကြီးကလည်းပညာကြီးကိုထပ်မံယူပေးရတော့မှာတော့မိမျိုးတို့ရဲ့ရာဟုပြန်ပြီးသုံးလကြာမှာတော့သူ့ရဲ့ဆရာဆုံးသွားပြီဆိုတဲ့တဲ့င်းကိုကြားလိုက်ရပါတယ်ဒါနဲ့ပဲမယုံနိုင်ဖြစ်ပြီးတော့သူ့ကိုယ်တိုင်ပဲသွားရောက်ပြီးတော့ကြည့်လိုက်ပါတယ်အဲ့ဒီခါမှာမောင်ဘူးလေဆရာကြီးကိုမင်းနောက်ကပြန်လာခင်းတယ်လို့မှားချတဲ့စကားကိုအခုမှပဲသဘောပေါက်ပါတော့တယ်ယူရှုံးမရဖြစ်ပြီးတော့မိမိရဲ့ကျွေးရကိုပြန်လာကမိမိရဲ့ဆရာတွေယူယူပြီးတော့ကောင်းမှုကုသိုလ်များကိုပြုလုပ်ပေးပါတယ်အဲဒီနောက်မှာတော့မောင်ဘိုးလေးလည်းပျောကကွေနဲ့မိမိရဲ့ဇီဝရေလိုရင်းအသက်40ကျော်လာခဲ့ပါတယ်အဲ့လိုနဲ့တနေ့မှာတော့ကောင်းကြီးမောင်းလာပြီးရဲ့လက်ကတော်တောင်းဝေးရတော့မိမိအိမ်ကိုဆက်ဆက်ရောက်လာရင်းနဲ့ဆရာဘိုးလေးဒီမှာဆရာစားဖို့ကောင်းကြီးမောင်းလာပြီးကျမကိုညကဆရာရဲ့အကူတော်ကိုကြီးကျော်ကငါညီမောင်ွားလေးကိုငါပြောစရာရှိလို့အဲ့ဒါနင်သွားလိုက်လို့ပြောလို့ကျမခုလိုလာတာလို့ပြောပါတယ်။ဒါနဲ့ဆရာဘိုးကြီးကလည်းမမွေရဲ့နေပါဖြစ်လို့တော့ဘာလို့မဟုတ်တာကြီးပြောနေရတော့ငါကိုတော်ကဘာပြောစရာရှိလို့လဲဘာကိစ္စနဲ့လာတော့လို့ပြန်ပြောလိုက်ပါတယ်။တကယ်ပါဆရာဘိုးကြီးရဲ့ကျမကိုကိုကြီးကျော်ကပြောလိုက်လို့ကျမကလာရတာပြီးမှဘိုးလေးမကြီးတော့ကျမကိုကြီးကျော်ကိုပြင်လိုက်တော့မယ်ဆိုပြီးတော့ကိုကြီးကျော်ကိုပြင်လိုက်ပါတယ်။ဆရာဘိုးလေးလည်းတော်ဝင်ကိုပြောလို့မရအောင်ခွင့်ပြုလိုက်ပါတော့တယ်။တော်ဝင်ကတော့အမှုရာပြက်ပြီးကိုကြီးကျော်ဝင်လာပါတယ်။ကဲရောက်ပြီလားလို့ကိုကြီးကျော်ဟုတ်မဟုတ်အမင်းပြန်စစ်ကြည့်တဲ့အခါမှာတော့ကိုကြီးကျော်တေးကြနေပါတယ်။ဒါနဲ့ပဲအခုကိုတော်ရောက်လာပြီဆိုတော့ဘာကိစ္စရှိလို့လဲပြောစရာရှိတာပြောပါကိုတော်။ဘာကိစ္စရှိရမှလဲညီပါရ။မင်းကအတိတ်ကမသိခဲ့လို့တန်ရောစင်နေပြီမေ။ငါကိုတော်ကတော့ငါညီဘွားကိုတန်ရောစင်ကြည့်ရဲကွယ်။အရင်ကတော့ကိုတော်ညီဝါနာကိုကက်ခွင့်ရတယ်အခုတော့အရင်ကလိုညီဝါနာကိုကက်ခွင့်ရတော့ဟုတ်ကွယ်အပြင်စီးကပဲဆောက်ရှောက်နေရတယ်အခုလိုညီကွယ်ငါညီနဲ့စကားပြောချင်လို့ဒေါ်ဝင်းကိုတောခန့်လိုက်ရတာကိုကြီးကျော်နဲ့ကတော့အရင်ကဆရာဘိုးလေးအထက်လမ်းပညာရှင်မျိုးစင်ကအနည်းငယ်ဆောက်ရှောက်ရရပါတယ်အခုကမှတော့ဆရာဘိုးလေးကတော့အထက်လမ်းပညာရှင်ရွေးတာကြောင့်အထက်လမ်းပုဂ္ဂိုလ်တွေတက်ဆိုင်ရာပုဂ္ဂိုလ်တွေကြောင့်အရင်လိုညီကွယ်ဆောက်ရှောက်ခွင့်ရတော့ကြောင်းအပြင်စီးကနေပဲဆောက်ရှောက်နေရကြောင်းအခုလိုပညာယူပြီးရောခုနှစ်ရက်သားသမီးတို့ကယ်နေရာကိုကြားရတာကြောင့်မိမိမှပျော်ရွှင်ကြောင်းတာသူလဲခေါ်ပြကြောင်းပြောပါလေ။အရင်နောက်မှာတော့ပြောစရာရှိရာတွေကိုပြောပြီးတော့ကဲညီပါကိုတော့ပြန်တော့မယ်ကွယ်။အကူတော့ဟိုရေဌာနပြုပါဦး။အကူတော့မောလို့ပါကွယ်။အဲ့ဒီခါမှာတော့ဆရာဘိုးလေးလည်းကိုရိုင်းရေခက်ပြီးတော့ညီပါကအကူတော့ကိုရေဆက်ပါတယ်လို့ပြောပြီးတော့ဆရာဘိုးလေးလည်းကိုကြီးကျော်နှစ်ကိုဆက်လိုက်ပါတယ်။အရင်ကပညာမျိုးကလည်းအခုတို့ရေးတွေအချိုးရေးတွေကိုဆက်တာပူပါတယ်အဲ့ဒီခါတော့ကတော့ကိုကြီးကျော်ကတောက်လို့ရပါတယ်အခုခါမှာတော့ကိုကြီးကျော်ကတော့ညီဘွားဆက်တာပါလို့မပြောနဲ့ရေသနာပြုပါလေလှူတယ်ပါလေလို့ပြောမဟုတ်ရင်အကူတော်ကကင်လို့မရဘူးတောက်လို့လည်းမရဘူးကွယ်ညီဘွားတို့လက်မဆေးပေါက်ထားတဲ့အတွက်လက်စင်လက်ကဆေးဆက်ဆက်ဖြစ်တယ်ကွယ်ဒါကြောင့်တောက်မရဘူးကင်လို့လည်းမရဘူးကွယ်ပြီးတော့ဒါနာပြုပါလေလှူတယ်ပါလေဆေးဝါးမပါလေလို့လည်းပြောမဟုတ်ရင်တကူနဲ့တဲ့ပုဂ္ဂိုလ်ဟာတောက်လို့မရဘူးအဲ့နောက်မှာတော့ဆရာဘိုးလေးလည်းကိုကြီးကျော်နဲ့ပြောတဲ့အတိုင်းပြန်လည်ပြောလိုက်ပါတယ်အဲ့ဒီခါမှာကိုကြီးကျော်လည်းရေကိုတောက်လို့ရပြီးတော့ထွက်ခွာသွားပါတော့တယ်ဆရာဘိုးလေးကတော့သူ့ရဲ့ဘွားစကြောင်းပြောပြီးတော့ကျွန်တော်တာအခုဒီပညာရုပ်တွေယူပြီးတော့တာကရိုးရဖြောက်လာကွယ်မဖြောက်ပါဘူးဖို့အိမ်မှာတော့အုံမဆွဲဘူးစင်လည်းမထားဘူးဖို့ရေသူများရင်ဆိုတော့အခက်အခဲတွေရှိတယ်လေဒါပေမဲ့ညာတိုင်းဖျားရှိခိုးပြီးမြတ်တာပို့မြပြွေးပါလေ။အေးအဲ့ဒါလေကောင်းတာပဲ။သူတို့လိုအပ်တာလေအဲ့ဒီຢာကြီးပဲကွယ်။ဟုတ်ဖို့ဒါနဲ့အဖို့အဖိုးကြီးတဲ့ပညာကဘာပညာဆိုတာတားကိုမပြောသေးဘူးနော်။ဂိုင်းပညာလိုပဲအဖိုးပြောနေတာ။ဂိုင်းနဲ့မင်းမပြောဘူး။အီပြောမှာပေါ့တားရဲ့။အဲ့လိုပြောပြီးတော့အိမ်ထဲကိုခဏဝင်သွားပြီးပြန်ထွက်လာတော့ခါမှာတော့ဓာတ်ပုံဟောင်းလေးတစ်ခုကိုယူလာပါလေ။ကဲရော့တားကြည့်ကြည့်။ဒါအဖိုးတို့ရဲ့အဖေကြီးနဲ့ဂိုင်းချုပ်ပဲလို့ပြောပြီးကျွန်တော်လက်ထဲကိုပုံလေးတစ်ပုံထုတ်ပေးပါလေ။ကျွန်တော်ကြည့်မိလိုက်တဲ့ခါမှာတော့ဟာဒါအဖေကြီးဘိုးတော်ဟန်ပုံနဲ့အဖေကြီးဦးမြခင်ပုံပဲကျွန်တော်ရမ်းပြောပါတယ်ပြီးတော့လဲအဖိုးကအစာကလေးကဘာလို့ရွှေရင်ရောပညာဆိုတာမပြောတာလေတားကတော့ဘာပညာလဲဆိုပြီးတော့စိတ်ဝင်စားနေတာအဲ့လိုပြောတဲ့ခါမှာတော့အဖိုးလဲရင်မောကြသွားပါတယ်ဒါနဲ့အဖိုးအရင်နှစ်ကရွာတောင်ပိုင်းကိုရွှေရင်ရောဆရာကြီးသိလာကူတယ်လို့ပြောတယ်သူတို့စိတ်ကူတာမင်းကလေးတွေဆိုအင်ငယ်ထဲမှာပဲကူတာတဲ့ပြီးတော့လေဟိုဟာကိုင်းဒီဟာကိုင်းနဲ့မကောင်းတာဆုံးလုပ်တယ်တဲ့အဖိုးရဲ့ယောက်ျားလေးဆိုခန္ဓာနဲ့ပြောက်တယ်တဲ့အစ်တာအဖိုးလဲကြားတယ်ကွယ်အဖိုးလဲကိုယ်တက်ရွယ်နဲ့ကိုဆိုတော့
အဲ့ဒီဘက်ကိုမသွားနိုင်ဘူးသူတို့ကပထမတစ်ခါကူတယ်၃လလောက်ပြောက်ပြီးတော့ပြန်ဖြစ်တယ်ပြီးတော့ထက်ခေါ်တယ်ထက်ဖြစ်တာပဲကွယ်နောက်တော့လည်းမခေါ်တော့ဘူးလို့ပြောတာပဲပတ်စံပဲကုန်းတာနောက်လူတွေကတော့ရွှေရင်ကျော်ဆိုရင်မယုံရဲတော့ဘူးကွယ်အမှန်ကတော့ရွှေရင်ကျော်ကရိုးရိုးလေးပဲဆန်းလာရင်တော့ကြောက်ရတယ်လူတွေကလည်းဟိတ်နဲ့ဟန်နဲ့အစမ်းတကြေလို့ပြမှာစကားကြီးကြီးတွေပြောနိုင်မှာပိုယုံတော့ခံကြအောင်မော့ကွာဟုတ်ကဲ့ကျွန်တော်ရဲ့ဇလန်းလေးကတော့ဒီမာရင်ပြီးဆုံးသွားပါပြီခင်ဗျာအဖွဲစည်းတိုင်းမှာတော့နမဲခံပြီးလှူစားနေရအောက်တန်းစားကြတယ်စိုးပြူတွေကတော့ရှိပါတယ်ခင်ဗျာဒါကြောင့်ကျွန်တော်ပြည့်တဲ့ကြီးရဲ့ပညာတစ်ခုဆိုရင်တော့အလွယ်တကူမယုံမဲနဲ့ချင်းချင်းယုံကြပါလို့ပြောရင်ကျွန်တော်ရဲ့ဇလန်းလေးကိုအဆုံးတက်ပြရစီခင်ဗျာအားလုံးကျေးဇူးတင်ပါတယ်